ခုမကြာခင်မှာထွက်ရှိလာတော့မယ် juice နဲ့ food stop ပူပေါင်းပြီးတော့ပြုလုပ်ထားရဲ 100% ဆိုတဲ့အခွင့်အရေးမှာဒီကိုယ်တိုင်တချင်တစ်ပုံနဲ့ပေါင်းထားပါတယ်အဲ့တချင်နာမည်ကတော့ the past အတိတ်လို့ခေါ်ပါတယ်အဲ့ဒီချင်းကဒီကိုယ်တိုင်ထားရဲ့ဒုတိယမြောက်တချင်ဖြစ်ပါတယ်အာဒီချင်းအကြောင်းအရာတော့ဒီရှိမထွက်ခဲ့တဲ့တချင်းလိုပဲအဆွေးထိုက်ပြတော့ရပေါ့နော်ဒါပေမဲ့အဲဒီက80ရရှိရောရှင်းတယ်ခွင့်ရောကအဆွေးပေမဲ့နည်းနည်းဘယ်လိုပြောမလဲအလင်းဘက်ကိုတွားရပေါ့နော်ဒီတစ်ခေါက်ကကြတော့အဲဒီကို produce လုပ်ပေးထားတဲ့ producer ကအဲ80ရရှိတော့ကဒီတချင်းကိုရေးပေးထားတဲ့ music က produce လုပ်ပေးထားပြီးတော့ဒီနည်းနည်းမတူတဲ့ theme လေးတွားရှင်တယ်ပေါ့နော်ဒီအရှိနှစ်ပုတ်လိုမျိုးဆွေးပေမဲ့မတူတဲ့ theme လေးအဲ dark mode ဘက်ကိုတွားတဲ့ theme လေးကိုဒီလုပ်ထားပါတယ်အဲ့တော့ဒီ style ပါလေအကုန်လုံးရောအဲ change ထားပါတယ်ပေါ့နော်အဲ့တော့အလုံးနဲ့ဆက်မြှုပ်ပေးကြပါလို့ပြောချင်ပါတယ်